ဒေါသမှုစိတ်ဖြစ်တိုင်းမရှင်ပါဘူး
그래. 신띠래 가마도 신이래. 그 애라 새로 생겨나 군사고마 탑이로 묘바래. 두더바에 시즌 참다 뉴스내래 가 있다 신이래. 너 애가 문안로 뉴스래 서로라 있다 내 사이로 있다 신이래. 애리 가마 미스리야 고고사 무신부. 들어오네 무사이노 무신부. 다카 미미의 시즌 참다로 묘퀘내래 가 미스리야 신이래. 고 시즌 참다 묘퀘내 서로라 분야내 고가 마냐위젠부. 너 무세상세젠부 서로 애라 애라 너 남용 뚜두래 더보바라베 애라 까시네래 뚜두래 더보바라베 미스리야 뼈라베. 那叫埃勒鲁古拉六块钱卡，罗马毛衣，那叫杜杜尼勒卡，米斯利亚那塞诺，米斯利亚现的，埃里卡埃达古古萨，没现过，罗马毛塞诺没现过，他卡丢开米的丢下来，没丢开米的丢下来结果，那我们那个古巴尼勒卡，古古萨现的，叫古古萨那塞达乌，那我们那个古巴尼勒，埃里卡埃达米斯利亚没现过。 이도ตติตฉาเนาะตติตฉาสีเช่นเยโกนานานีเนี่ยရှင်เลยขอပါတယ်นานาဆိုတာအတိအကျတော့ဒီပဲရအဲ့တော့အတိအကျဆိုတော့ကဒါမှတစ်ခုချင်းတော့ရှင်တယ်အဲ့တော့သူတို့เนี่ยဆိုင်เนี่ยအခါမှာပဲသူကရှင်ပါတယ်ဘယ်နောက်တော့ပါလဲအိတ်တာဒီတော့ပါစီစဉ်ယူစုရဲ့ခါမှာပဲရှင်တယ်မယူစုရင်မရှင်ဘူး မစ္စရိယလာလေကိုစီစဉ်ချမ်းသာရုပ်ဖွဲ့နေတယ်ဒါမှမဟုတ်ကမြောင်းတို့တို့နေတယ်ဆိုရင်အဲ့ဒီခါမစ္စရိယရှင်တယ်အဲ့ဒါလိုမဟုတ်ရင်မရှင်ဘူးကိုကုတ်ဆာလာလေနောင်နာကဘူဘန်နေမှရှင်တယ်ဘူဘန်ရင်မရှင်ဘူးအဲ့ဒါလိုအကြောင်းညီညွတ်မှစေတသိက်ရှင်လာတာကိုကဒါစိတ်နီးနဲ့ရှင်တယ်လို့ခေါ်ပါတယ်ကဲဒါတော့ဆရာတော်ဘောကနာနာနီး အောက်လိုက်တဲ့အခါကျတော့စာမေးပွဲမှာနော်သူကမေးဘူးတာကအိတ်တာမစ္စရိယတုတ်ဆာလို့ဒီစိတ်ညာလိုက်မြည်တို့ရှင်ပါသည်လို့မေးတော့ဘယ်လိုဖြေရလဲအဲ့ဒါနာနာကဒါစိတ်ကြီးနဲ့ရှင်ပါသည်လို့ဖြေရပါတယ်နော်နာနာကဒါစိတ်ကြီးနာနာကြီးကဘယ်လိုလဲဒီမှာရှင်းတဲ့အတိုင်းကိုရှင်းပြလိုက်လို့ရတော့ဗောကဒါစိတ်ကြီးဆိုတဲ့ဒီမှာပြောတဲ့အတိုင်းကိုကရှင်းပြလိုက်လို့ရတော့ แกเสียรู้เล็ดด้วยเนาะซีซิดจ่ายแล้วเล็ดด้วยซีซิดနိုင်တော့တဲ့ခါကျတော့မှာအခုเนาะဆရာတို့တွေ့ပြီးတယ်တင်ပြီးတဲ့ဟာလေးတွေကိုကလက်တွေ့အတုံးချနိုင်တယ်လို့ဒါယူဆရမှာဖြစ်တယ်။แกเสียรู้ကတော့ပြင်းပြင်းเนาะအစိုးရရာရှိကြီးတယောက်เนาะအလုတ်ကပြင်းများတော့ဟောသူကယုံညံ့တာမဟုတ်ကြ။၆နိုင်တော့မှာအိမ်ပြန်ရောက်တော့သူစနီးကြီးပြောတယ် ကဲကွာငါတော့တိတ်ချမင်းစားနေတယ်သမင်းပြင်တာငါကြီးချိုးပြီးတာလည်းစားမယ်ဆိုတော့သူเนาะသမင်းစပွဲမှာထိုင်လိုက်တဲ့အခါအသားဟင်းမပါဘူးစားခွေခဲ့ကြတယ်အဲ့တော့သူကလုတ်ကပြင်းပြင်းမမလုတ်ခဲ့တယ်ဆိုတော့ဟင်းကောင်းကောင်းလေးစားချင်တာเนาะအသားဟင်းလည်းပြောတယ်ကြည့်လိုက်တော့ချင်းချင်းနဲ့เนาะအဲ့မပြီးတိုးစရာလုံးနေဆိုတော့ကသူကအဲ့မှာအလူမကျစိတ်ကောက်သွားတယ်တပေါ့ စိတ်ကြောက်တော့သူ့ဇနီးကိုပစ်တင်လိုက်တယ်။မင်းကတော့ဒီစလက်ခါမင်းကျွေးနေတာလေ။ကဲအဲ့ဒါလိုဇနီးကိုပစ်တင်လိုက်တဲ့အခါဘာစိတ်ဖြစ်သွားလဲ။ဘာစိတ်ဖြစ်သွားလဲ။ကဲမမီးတော့ဒေါသမှုစိတ်ဖြစ်တယ်။ဒါအလိုမကျဘူးဆိုတော့အလိုမကျရင်ဒါဒေါသမှုစိတ်ဖြစ်တယ်။အဲ့တော့ဘာစိတ်ဖြစ်သွားတယ်လဲလို့အဲ့ဒါစာပွဲမှာဖြေတာမိသားတွေဟာကိုကဖြေရင် သောသူမှုစိတ်ဖြစ်တယ်တလုံးနဲ့မပြီးနိုင်တဲ့။နော်သောသူမှုစိတ်ကနှစ်ပါးရှိတယ်။အဲ့တော့နှစ်ပါးရှိတယ်ဆိုတော့ဘယ်သောသူမှုစိတ်လဲ။အဲ့တော့အတ္တိခါရိကလားတတ္တိခါရိကလား။အဲ့တော့ဟင်းမကောင်းတာမြင်တဲ့ချက်ချင်းဆိုစိတ်ဆိုးသွားတယ်ဆိုရင်ဒါအတ္တိခါရိကပဲ။ကဲတလို့ဆိုရင်သောသူမှုစိတ်အတ္တိခါရိကတော့သိပြီ။အပြည့်စုံလေးကိုပြောပြပါဦး။နော်စိတ်နာမယ်အပြည့်စုံပြောတော့ဆရာတို့ ရောစောစောကဖတ်သွားတယ်လို့ပေါ့ဒေါမနတာဘာလို့ပတိကတံမြေအတ္တိကာရိကဒေါသမှုစိတ်ဖြစ်ပါသည်ဒါဆိုရင်ဆေမထေကနာမရပါဘူးเนาะနာမရတော့အဲ့တော့မေဘုံကနောက်တော့နောက်ဆက်တွဲရှိသေးတယ်ရင်းစိတ်လိုက်မြည်သည့်စေတသိက်များရှင်ပါသည်ဟော
sai ti bi shen le se sai pyo na ya me pya pyo na ya me so lo sia lo ma twan chin din la lo no di sia ya le sia lo pyan mi lo ne no a thauk khu ya yu ya lo paw ya twan chin la le kha ja yin di sia ya ma lo chi phu ma lo no ke sia lo di sai phet twa bi do do mu a tin da li ka sai ne lo sia lo a sin chin chi lo ya le no a lo di do do mu sai ma ဉာဏ်တော်မှာစေတသိက်ခြင်းကဘာစေတသိက်ရှင်မှာလဲဆရာတို့သိခြင်းတဲ့ခါကျတော့ဒေါမနတတဟာကိုစိတ်ဆင်းခြင်းတဲ့ဘဝဆိုတော့ပီတိမပါဘူးသိပြီပီတိမပါတော့ဆရာတို့ပါပြောနိုင်ပီတိကျင်တော့အဉ္ဉာဏ်တော်မှာစေတသိက်ဆက်မပါဘူးပြီးရင်ဒီအာဟုလို့စေတသိက်ခြင်းကနော်ဘယ်စေတသိက်ရှင်မှာလဲအဲ့တော့ဆရာတို့သိထားတာမောစတုလေးပါးကအာဟုလို့စိတ်အားလုံးမှာရှင်နေဆိုတော့မောစတုလေးပါးပါမယ် ပြီးတော့ပဋိကသံယုတ်ဆိုအမြတ်ဒေါသရှင်လေဆိုတော့ဒေါသမပါဘူးလားအဲ့ဒီဒေါသတုတ်ထဲကဒေါသပါတယ်ကြာတော့ဆရာတို့ကအခုစဉ်းစားရမှာကဘုန်းကဟာလေးပဲနော်ဟိုအဲ့တော့ဒေါသပါတယ်ဆိုတော့ဒေါသကတော့သူကမိရတယုတ်ပြီးဆိုတော့ဒေါသမှုစိတ်ဖြစ်တဲ့အမြင်ပါမှာပဲသူကပါမှာပဲအခုဆရာတို့ကဒီသုံးခုနော် အဲ့ဒီသုံးခုကအာနိယတယောဂီတွေအာနိယတယောဂီဆိုတော့ရှင်ဘုံမမြဲဘူးနော်ရှင်သိမှသူရှင်လိုက်မယ်အဲ့တော့ကဲအခုခင်မကောင်းလို့စိတ်ကောက်သွားတဲ့လူမှာနော်အိတ်တာမနာလိုမနာလိုမှုရှိသလားမရှိဘူးမရှိမရှင်ဘူးအိတ်တာမရှင်ဘူးကဲနှမျိုးတူတူတဲ့မစ္စရာတော့ဖြစ်နေလားမဖြစ်မရှင်ဘူးနောင်တဲ့ကံတော့ဖြစ်သလားဖြစ်ပါဘူးအဲ့တော့ ဒီတော့မရှင်ဘူး။တော့မရှင်ဘူးဆိုတော့ဒေါသတစ်ခုတည်းပဲရှင်ရ။ကဲဒါဆိုရင်စုံသွားပြီ။ဒါစေတသိက်ပေါင်းရပြီ။နော်ခေါင်းကဒေါသမှုအတ္တိဓာတိကစိတ်ဆက်လို့ပြောထားပြီ။ရှင်တဲ့စေတသိက်ကြီးကပီတိခြင်း၊ပညာတမန်စေတသိက်၁၅ပါး။မောစတုလေးပါးစချုပ်ပါရပြီ။ပြီးတော့ဒေါသ။ပေါင်းလိုက်တော့၁၆ပါးပဲရပြီ။၂၀မရဘူးမပြည့်လို့လေ။ဘုသုံးမှုမပါဘူး။ အဲ့တော့ဆက်မှာပါပဲရှင်။ဟောဒါရသွားတယ်။ကဲဆရာထပ်ပြောမယ်နော်။ဒီမျိုးသားပဲဘုန်းကသူစနီးကိုပုံောက်လိုက်တော့သူစနီးကအခန်းထဲဝင်ပြီးတော့အိတ်ရထဲမှာသွားပြီးတော့ဟောဒါစိတ်မတော်ဘူးဆိုတော့တော့ထွေးနေပြီ။အဲ့တော့စားနေရတဲ့သူစဉ်းစားရတယ်။အော်လာကုန်တော့မှာပဲ။မနေ့ကတော့ကလာကုန်တော့မှာစေ။ငါလာကကုန်တော့ချစ်ရောပေါ့။ဒါတော့ငါစနီးကအသားဟင်မဝင်နိုင်တာ။ အဲ့တော့အချင်းချင်းဟင်းကတော်တော်ရလာရှိတာတကောင်းကောင်းလေးစီမံတော့နော်ချွေးတာပဲဘုံကချောက်ကျော်လေးပဲပါလိုက်သေးတာပဲအဲ့တော့ငါတို့ကမောက်လိုက်တာမှားသွားပြီဆိုတော့အဲ့ဒါပါစိတ်ဖြစ်တယ်အဲ့တော့မှားသွားပြီဆိုတော့ဒါကုက္ကုဆဖြစ်ပြီးဆိုတော့သိပြီပေါ့ကုက္ကုဆဖြစ်ပြီးဆိုရင်အဲ့ဒါပါစိတ်ဖြစ်တယ်ပဋိဌာနကုက္ကုဆဖြစ်တဲ့ကုက္ကုဆစိတ်ဖြစ်တယ်လို့သဘောမှုဖြစ် ကုက္ကုဆဆိတ်ဆိုတော့မရှိဘူးအဲ့တော့အပြန်အလှန်လေးနော်ဒီကုက္ကုဆကဒေါသမှုစိတ်မှာလေရှင်နိုင်တယ်ကုက္ကုဆဖြစ်နေရင်လေဒေါသမှုစိတ်ဖြစ်သည်လို့ဒါဆရာကသိရပါပဲဒါဒေါသမှုစိတ်ကြောင့်ဖြစ်တာပါအဲ့တော့ဒီဒေါသမှုစိတ်ကအတ္တဓာရိကကတ္တဓာရိကလားအမှန်ပါပဲအဲ့တော့ကချက်ချင်းကသူကဟိုဒီနောင်နာလည်းကံဖြစ်တာသူကတဖြည်းဖြည်းစဉ်းစားပြီးတော့မှ ဟာငါတော့ပြီးတော့သူ့ကိုမအောင်မောက်လိုက်တာမှားတော့ပြီဆိုတော့ဒါဆိုရင်တော့မထက်မြက်ဘူးမထက်မြက်တော့တာတင်္ခါရိကစေလို့ပြောတာပုံမှန်တယ်။တလို့ဆိုရင်စိတ်နာမယ်ဆရာတို့မပြောနိုင်ဘူးလား။အဲ့တော့တော့တင်္ခါရိကဆိုတော့စိုးစိုးကပြောတဲ့အတိုင်းဒေါမနတတဟာကိုပဋိကသံယုတ်တင်္ခါရိကဒေါသမှုစိတ်ဖြစ်ပါသည်။ကဲရှင်သက်စေတသိက်ရှင်သက်စေတသိက်ပေါ်ပြပါဆိုတော့ ဘုန်းကပြောတဲ့ဒီ19ပါးကမိယတယောဂီတွေသူတို့ကပြန်ရှင်းဦးမှာပဲဒေါသမှုစိတ်ဖြစ်တိုင်းရှင်းမှာပဲဒါကြောင့်ဆရာကတော့ဒေါမနတာဆိုတော့ပိဋိကျင်ပါလေပိဋိကျင်အညတနာ17ပါးအဲ့တော့မောစတုလေးပါရှင်းမှာပဲ16ပါးရပြီဒေါသထည့်လိုက်19ပါးရနေပြီအဲ့တော့ဆရာတို့ကဒီ3ပါးတဲ့ဘူးပါမလဲပုဂ္ဂုဆပါတယ်ဒါပုဂ္ဂုဆထည့်လိုက်တော့ဆရာတို့ဘယ်လောက်ရပါလဲ18ပါး ပြီးတော့နော်ဒီဆရာတို့ကတသင်္ခါရိကစိတ်လို့ပြောထားရင်တော့ဌိနမိတ်တာထပ်ပေါင်းလိုက်တာပေါ့ဌိနမိတ်တာထပ်ပေါင်းလိုက်တဲ့အခါကျတော့
ဆရာတို့ဘယ်လောက်ရတော့20ရတော့20ရတယ်ဆိုတော့22တော့မရဘူးဘာဖြစ်လို့လဲဟိုငါကတော့မပါဘူးလေနော်ဆရာတို့မစ္စရာဘုက္ခုစာမြေအိတ်တာမစ္စရာမပါတော့20ရတော့ဗျာကြည့်ရင်တော့ကဲနည်းနည်းကြည့်ပြလိုက်ရင်တော့ကျွမ်းကျင်လာပါလေဗျာနော်ကျွမ်းကျင်လာပါလေကဲဒီဆရာတို့ပြိတ္တကတော့ငါညာထက်တဲ့လူကြီးပါဗျာကဲဆရာတော်ကခုပြောမယ်ဒီမျိုးသားနောက်နေကြတော့ဟာသူကအလုတ်ကလည်းလည်းပါတော့စိုးပြန်နိုင်တယ်ဗျာအဲ့တော့၄နိုင်ခွဲတတာလို့ဆိုအိမ်ရောက်လာပြီအဲ့တော့အိမ်ပြန်လာမယ်ဆိုတော့ဟာငါစနီတွေ့ရတော့မယ်ငါစနီတွေ့ရတော့မယ်ဆိုဝေါမြောင်းဝန်တာနဲ့ပြန်လာတာအဲ့တော့ခြံထဲဝင်လာတာနော်အဲ့တော့စနီအရေးရောက်တော့မတွေ့ဘူးအိမ်ထဲဝင်လိုက်တော့လည်းစနီအရေးရောက်မတွေ့ဘူးဟာငါစနီပဲနောက်သွားမလဲအိမ်နောက်ဒီသွားချေလိုက်တော့မှခြံစည်းရုံးမှာဟိုဘက်ခြံကမျိုးသားနဲ့အဲ့သူစနီးကစကားပြောနေတာတွေ့တယ်ဗျာ။ဒါဆိုပါစစ်ကြမယ်။ဟောလည်းတော့ဒါစင်တော့ကစိတ်ဆိုးပါပဲ။ဘာကြောင့်စိတ်ဆိုးလို့ဒီကကြတော့ဘာကြောင့်စိတ်ဆိုးလဲ။အေးနောက်တော့ကိုစနီးဟိုဘက်မျိုးသားနဲ့အဲ့တော့ဒါတော့တူတာကိုမရှိတဲ့ချိန်မှာချင်းစကားပြောတယ်ဆိုတော့ကကိုမျိုးသားကကိုထက်သားလို့ဖြစ်နေတယ်ဆိုအဲ့ဒါမနာလို့ပဲမနာလို့တဲ့အတွက်ကြောင့်စိတ်ဆိုးတာပဲနော်စိတ်ဆိုးတယ်ဆိုတော့ဒေါသမစိတ်ဖြစ်ပြန်ပြီပေါ့တွေ့တယ်စိတ်ဆိုးတယ်ဆိုရင်ဒေါသမအတိတ်ကာလကစိတ်ပေါ့ကဲဘာစိတ်အသိရှင်မလဲနော်ဘာစိတ်အသိရှင်မလဲဆိုရင်ဘုံကတိုင်းလာတော့မှာပဲပီတိခြင်းအညာတနာစိတ်အသိဆက်နပါမောစတူလေးပါဒေါသဒီဆက်ဖို့တက်တာလာအောင်ပါပဲကဲဒီတစ်ခါကျတော့ဘာဖြစ်ဒိတ်တာသေးတဲ့ဆက်ရှိပါရတော့ဗျာ။ကဲရပြီနော်။ကဲနောက်တစ်ခါဒီမျိုးသားနောက်နေ့နော်ရုံကနေပြန်လာကြပြီဗျာ။အဲ့တော့ပုံမှန်အချိန်ပြန်လာပါလေ။9:00 လောက်အိမ်ပြန်ရောက်။ဇနီးကကျုံနေတယ်ဗျာ။ဒီနေ့ကြတော့။ဟာဇနီးကျုံနေတယ်ဆိုတော့ငေါမြောက်ဝန်တာပဲဇနီးလက်ဆွဲပြီးတော့အိမ်ထဲဝင်ကြတော့အခက်ခဲမှထိုင်ကြ။ထိုင်ပြီးတော့စကားစကြီးလည်းပြောဦးမယ်ရှိသေးတယ်။ရရကဖွဲ့လာရောက်လာပါလေ။ဟာညကလေးစင်တော့မခွေသွားတဲ့တွေ့ရကျွန်တော်တို့ရပ်ခွက်ကမူလလမ်းကြောင်းဘိုးကလမ်းသွားပါလေရတာအခုနော်ကလေးတွေပညာသင်တော့ခက်နေတော့ကျွန်တော်တို့ချက်ချင်းမိုးမိုးနေရမှာဆိုတော့အဲ့တော့ရံမွေလေးတို့အကဲအကြာရှိကြီးနဲ့ခက်များများလေးဖြူပေးပါမနဲ့ဖန်ဈေးဘိုးပဲကြာနေသူအိမ်မှာမနဲ့ဖန်ဈေးဘိုးပဲကြာနေအဲ့တော့ဖြူလိုက်ဈေးဘိုးကခက်သွားပြီကဲကိုယ်လည်းတိနေတယ်ရရကကိုအားကိုပြီးတော့ကဲရာရှိကြီးဖြူပါဆိုမဖြူရင်လည်းခက်တယ်ဆိုတော့အဲ့ဒါဆိုတော့ဖြစ်နေပါလေနော်ဖြူဖြူတော့လည်းဖြူကျင်တယ်ဖြူဖို့လည်းခက်နေတယ်ဆိုတော့အဲ့ဒါနော်နည်းနည်းမတုတ်တုံးနေဘူးလားဖြူဖို့တုတ်တုံးနေတယ်ဆိုရင်အဲ့ဒါမစ္စရာဖြစ်တာပဲအဲ့လိုဖြူဖို့တုတ်တုံးမစ္စရာဖြစ်နေစိတ်ချမ်းသာလားစိတ်ချမ်းကောင်းပါမချမ်းသာဘူးဒါပါစိတ်ချမ်းတယ်ဒေါသမျိုးစိတ်ချမ်းပဲနော်တော့ဒေါသမှုအတင်တာဒီကစိတ်ကုန်တာတိုက်တယ်။အဲတော့ရှင်တဲ့စေစိတ်ကြီးကြတော့ဘုရား16ပါးမှာအိတ်တာအစာဘုပါဖြစ်တယ်။မစ္စရိယဖြစ်တယ်ဗျာ။အဲ့ဒါအိတ်တာမစ္စရိယကုက္ကုစာရှင်ပုံလေ။နော်ဒေါသမှုစိတ်ဖြစ်တိုင်းမရှင်ဘူးရှင်သေးတဲ့အခါသူရှင်သွားတယ်။ကဲနောက်တစ်ခုကတော့မာနနော်မာနဘယ်လိုလုပ်ရှင်တယ်။သမဏ59နော်အဲ့ဒီတတိယပိုင်းမှာနံပါတ်1မာနသည်လောဘမှုဒိဋ္ဌိကတ္တဝိညာဉ်စိတ်၄ပါးမှရှင်သည်ဆိုတော်လဲဘောင်တော်ဝိကျွားတဲ့အခါမှာရှင်မေမထောင်တော်ဝိကျွားရင်ရှင်ဘူးအဲ့တော့ဒီမှာစိတ်မှာစေစိတ်ရှင်တဲ့ဇာတ်ဆရာတို့ကြည့်လိုက်နော်ဆရာတို့ခန္ဓာမာနရှင်တာကလောဘမှုလောဘမှုစိတ်နော်လောဘမှုစိတ်ကြီးမှာဆရာတို့ဒိဋ္ဌိကတ္တဝိညာဉ်ဆိုရင်ဒိဋ္ဌိမရှင်တဲ့ဘာရှင်လို့ယူတာလဲမာနရရှင်တယ်လို့ဆရာတို့ထည့်ထားဒါပေမဲ့လောဘမှုဒိဋ္ဌိကတဝိညာဉ်စိတ်ဖြစ်တိုင်းမာနမရှင်ပါဘူးဘယ်ခါမှရှင်မလဲထောင်တော်ဝိကျွားနေမှာရှင်ပဲအဲ့တော့ဆရာဆံဝိဖြစ်တဲ့နေ့မှာမိတဲ့မိကုန်များနော်အမတန်လှပြီးမာနကြီးတဲ့အမျိုးသမီးတယောက်လားတဲ့မာနရှင်တဲ့စိတ်အမြဲဖြစ်နေမလားဘယ်နဲ့ဖြစ်မဖြစ်ပါဘူးအဘေကြောင့်လေးဆိုတော့အဲ့တော့အဘေကြောင့်လေးဆိုတော့သူတို့ကျင်းတဲ့စကားလုံးတစ်လုံးကတော့
မာနသည်အနိယတယောဂီဖြစ်သည့်အတွေ့အဲ့ဒီအနိယတတော့ပါဟမ်းမယ်မာအနိယတယောဂီဖြစ်တဲ့အတွက်ထောင်လောဝိကျွမ်းနေတဲ့အခါမှာမာနရှင်ပါလေမထောင်လောမဝိကျွမ်းရင်မရှင်ပါဘူးနောက်သူထင်းစားနေတဲ့ရေချိုးနေတဲ့အိမ်မှာတက်နေတဲ့အိပ်ပျော်နေတဲ့ချိန်မှာမာနပဲတက်ပါမယ်နောက်ဒီချိန်မှာမာနရှင်တဲ့စိတ်မဖြစ်ဘူးပေါ့ကဲနောက်တကဒုတိယအပိုင်းကနော်အဲ့ဒီအင်္ဂလာရမာနကြီးရဲ့လူတို့ကြီးတခါတည်းဝမ်းဆက်ပို့ပြီးတော့ slim bag နဲ့တောင်းပြဖန်တာနဲ့အဲ့ဒီလမ်းမတိုင်းတခါတည်းရှောက်တော့လမ်းပေးရလို့ဖေးဆိုင်ကမျိုးသားတို့ဟာသူ့ကိုတခါတည်းနော်မိမောတော့ကြည့်နေတာအောင်ပဲဒီမျိုးသားတွေကတော့သဘောချတယ်ကြီးဆိုတော့အဲ့ဒါသူကလည်းနော်ဝမ်းမြောက်ပြီးတော့မြူးမြူးကြောကြောလေးရှောက်သွားပါလေအဲ့ဒီခါတော့စိတ်ချမယ်ဒါကြတော့မာနရှင်းနေပြီအဲ့တော့မာနရှင်းနေမြူးမြူးကြောကြောဆိုတော့လေဒါနော်ဝမ်းမြောက်ဝမ်းသာဖြစ်နေတယ်ဆိုတော့ပြတ်ကဲဒါဆိုရင်ဘာဘာစိတ်ဖြစ်လဲ မန္တေအဲ့တော့အပြန်နာနေစိုးစိုးပြောတဲ့တိုင်းနော်ဆရာတို့ဒီမာနဆိုတာနော်မမရှင်းတယ်လောဘမှုဒိဋ္ဌိကတဝိညာဉ်စိတ်၄ပါးမှာရှင်းပါလိမ့်နော်အဲ့တော့တခါတည်းမာနရှင်းသောစိတ်ပေါ်ပြပါလို့ဆိုရင်ဒါဆရာတို့တို့ချေရတယ်မာနသည်လောဘတိတိကတာဝိပ္ပံစေတိပါမရှင်ပါလိ။ဒါကြောင့်မာနဖြစ်ရင်ဗာစိတ်ဖြစ်ရမယ်။အဲ့တော့ဒီတိတော့ပြောနိုင်တော့ဘောလောဘမှုဒိဋ္ဌိကတာဝိပ္ပံစေဖြစ်သည်ဆိုတာဒီတိသိသွားတယ်။အဲ့တော့ဆရာတို့စိတ်နာနဲ့ပြည့်စုံပေးရမယ်။အဲ့တော့သောမနတ္တလာဘုတိခါတာ။သောမနတ္တဘောမြောက်ဝန္တာဖြစ်နေတယ်ဒါသောမနတ္တတာကိုဒိဋ္ဌိကတာဝိပ္ပယအသင်္ကာရိကလာတသင်္ကာရိကလာအတ္တင်္ဂါရိကဘောအတ္တင်္ဂါရိကလောဘမှုစိတ်ဖြစ်သည်ဆိုတာစိတ်အပြည့်စုံရပြီเนาะငါမရတော့ကြပြီပေါ့ဗျာကဲဘာစိတ်သိရှင်မလဲเนาะဘာစိတ်သိရှင်တယ်ဆိုတော့ဘုရားစိတ်နာငယ်ချီခံပြီးတော့ဆရာတို့เนาะဒါစိတ်စဉ်းစားလို့ရပါတယ်သောမနတာတဟာသူဘုံမြောက်ရှင်လမ်းကျင်းနေတကွာဖြစ်စေဆိုရင်ပိဋိမပါဘူးလားအဲ့တော့လောဘမှုစိတ်တွေတိထားပြီဆိုတာလောဘမှုစိတ်တွေဗျာပိဋိပါရယ်ဆိုရင်ညကသာစိတ်သိသတ္တုပါရှင်ဒီလို့ဒါယူထားလိုက်ပြီးတော့ဆရာတို့နော်ဒီမှာသိထားတဲ့ most of 4ပါရှင်ဥမာပဲလောဘမှုစိတ်ဆိုလောဘမရှင်ဘူးလားရှင်တယ်ဒိဋ္ဌိကတဝိပယောဆိုဒိဋ္ဌိမရှင်ဘူးဘယ်လိုဆိုရင်ပါရှင်မလဲမာနရှင်တယ်မာနရှင်တယ်ဆိုရင်စိတ်သိဘယ်လောက်ရလဲစဉ်းစားပေါ့ဒီမှာပြောတဲ့အတိုင်းလဲ19ရနော်ဒီတိုင်း19ပဲဒါဒါဆိုရင်တော့မှန်သွားပြီပြည့်ကြသွားပြီပေါ့ဗျာကဲဆရာတို့ဒိဋ္ဌိကတဝိပယစိတ်ဖြစ်တိုင်းမာနမရှင်တာလည်းရှိတယ်။နော်ဒုက္ခတော့သူထောင်တော်ကြီးကျောင်းတော်မာနရှင်တယ်။ဟောမာနမရှင်တဲ့နော်ဒါဆရာတို့ဥပမာလေးပြပါ။ကိုသာဝမနေ့အိယာကလို့တော့ခလေးတွေငိုးနေ။ဟဲ့ရှင်မရေခလေးတွေဘာကြောင့်ငိုးလို့ရှင်နေတော့ခလေးတွေမနေ့ညကနော်သမင်းမစားဘဲနဲ့အိပ်ကြရတယ်။ဒီမနက်ကလည်းစားကြစားဖို့ဆံမရှိဘူးတော့အဲ့တော့ကလေးတွေစားလို့ငိုနေပါလေအဲ့တော့ဘုသာဝဘာလို့ရတော့ကမန်းလေးထားတော့ဆံဖို့ရအောင်ရှာတော့ပဲအဲ့တော့ဆံဖို့ရအောင်ဆိုတော့သူကလုံးကြမ်းမှာနော်ဒီပြန်ကြလုံးကြမ်းမှာဆိုတော့အဲ့တော့သူကလုံးလေးရနိုင်တဲ့နေရာကုံစိမ့်နော်ကုံစိမ့်စီးတယ်ပေါ့သူကတော့ရှောက်တယ်ကုံစိမ့်စီးမတပတ်ပြီတပတ်ဘယ်သူများသူ့ကိုနော်ဒီကုံစိမ့်တွေပယ်ဖို့ခိုင်းမလဲပေါ့ခိုင်းလိုက်ရင်ဒီရတဲ့ငွေကလေးနဲ့အိမ်ပြန်ပြီးတော့ကဆံွယ်ကအိမ်ပြန်နေတယ်လို့ယူမှန်းတာတပါးပြီးတပါးသာရှောက်နေတယ်ဒီဒီနေရာလည်းမြင့်လာဘယ်သူမှလည်းသူ့မခိုင်းဘူးဆိုတော့ငွေကမရဘူးဗျာအဲလိုရှောက်သွားရင်လည်းတဏှာမှာတော့အမျိုးသမီးတစ်ယောက်ကဈေးဝယ်ရင်းနဲ့နော်ဒီအသီးအနှံတွေပါလေကန်ရင်းနဲ့သူ့ရဲ့ပိတ်ဆံကြီးကလေးအတားလေးပုံမှန်ချတော့ဒီဘက်နားမှာဆန်ရှင်နဲ့သူကစကားကောင်းတယ်ကိုယ်တော်ကရှောက်သွားတော့ပိတ်စာလေးမြင်တယ်ဗျာ။ဟာဒီပိတ်စာလေးငါတားလေးယူလိုက်ရ။ငါပိတ်စာလိုနေတယ်ငါယူလိုက်ကောင်းပါပဲစိတ်ကဖြစ်တယ်ဗျာ။ဒါပေမဲ့နော်ဟောကောင်းတဲ့စိတ်ကပြန်ကြားရတယ်။မင်းယူလို့မဖြစ်ဘူးမင်းယူရင်တော့ခိုးရရောက်တယ်မင်းမိသွားမျက်မသက်တာ။မမိရင်လည်းမင်းအပင်ငရဲ့ရောက်နိုင်သေးတယ်မယူနဲ့ဒါကောင်းတဲ့စိတ်ကတားဟောမကောင်းတဲ့စိတ်ကပြန်တိုက်တော့မင်းမယူလို့မဖြစ်ဘူးခလေးတွေငိုးနေတယ်နော်အဲ့တော့ဆံမိုးရဖို့ရည်ကြီးတယ်အဲ့တော့ဒီညမှာဖြည့်ရှင်းဖို့မင်းယူရမယ်အဲ့ဒါ
ယူလိုက်တယ်ဗျာကဲပါစပါစိတ်ချက်အဲ့ဒီပိစာအဲ့ယူတဲ့အချိန်ပါစိတ်ချက်မှာအဲ့တော့နောက်ကွာဓမ္မပစ္စည်းယူတယ်ဆိုတော့ဒါခိုးတာပဲအဲ့တော့ဘာကြောင့်ခိုးတယ်လဲလို့နေတာလောဘနော်လောဘကွာဒါအချိန်မပတ်နိုင်လို့အချိန်မပတ်နိုင်တော့လောဘနဲ့ခိုးလိုက်တာပဲဒါလို့ဆိုရင်လောဘကိုစိတ်ဆိုရှာလို့တိတ်သွားပြီနော်ဒီလိုပြီးရင်အဲ့ဒါဆရာတို့နာမည်ပြည့်စုံပြောဖို့ကသောမနတလားဥပိ္ပခလားအဲ့တော့ဒီနေရာမှာသူယူတဲ့ချိန်မှာမောင်းမြောက်မတာမဟုတ်ဘူးနော်စိတ်လေးပြီးတော့နော်ယူတော့မှာယူတော့မှာသူတိုက်တုံးပြီးတော့သူယူနေရတယ်ဆိုတော့မောင်းမြောက်မတာမဖြစ်ဘူးဒါကြောင့်ဥပိ္ပခတာတို့ဆရာတို့ရပြီပြီးတော့ဒိဋ္ဌိကတာသံယုတ်လားဝိပယုတ်လားဘုရားကတန်တန်ကျိုးသူစင်ရင်သိတယ်မင်းခိုးရရောက်တဲ့အပြေကျသွားလိမ့်မယ်ဆိုတော့တန်တန်ကျိုးသူသိနေတယ်တော့တိပြင်းနဲ့လေဆရာတို့ကဘုရားနောက်ကောလောဘကအားကြီးတဲ့ခါကြောင့်ဘုရားယူမိတာပဲကဲတယ်လို့ဆိုရင်ဒိဋ္ဌိကတာဝိပယောကံကံကျိုးတိတယ်ဆိုရင်အယူမမရှင်းဘူးလေမရှင်းဒိဋ္ဌိကတာဝိပယောအတ္တတာရိကလားတတ္တတာရိကလားတတ္တတာရိကတိုက်တွန်းနေရတယ်ဆိုတော့အဲ့တော့တတ္တတာအဲ့ဒါဆိုတော့အပြည့်စုံရသွားပြီနော်ဒါလို့ဆိုရင်စိတ်နာလေပါဖြစ်မယ်ဥပိ္ခာတဟာတို့ဒိဋ္ဌိကတာဝိပယောသာသင်္ခာရိကလောဘမစိအဲ့ဒီလောဘမစိတမမိနဲ့လောဘမစိချစ်တယ်ကဲဒါစီလက်သိရှင်ပါလေဥပိ္ပခာသာလို့ဆိုရင်ပိဋိမရှင်ဘူးဆိုတာသိပြီပြီပိဋိချင်းအညတမစေတသိက်ဆက်နံပါတ်ဒီအဒီမောစုလေးပါရှင်မှာပဲ16ပါးရပြီလောဘပါနေ19ကဲမာနထဲပါဆရာတို့ဒိဋ္ဌိကတာဝိပယုတ်ဆိုဒိဋ္ဌိမရှင်ဘူးအဲ့တော့မာနတော့ထဲပါထဲတို့မရဘူးဒီချိန်မှာမာနမရှိဘူးယူတဲ့ချိန်မှာတော့ဒါမထည့်နဲ့19ပဲရသေးတယ်အဲတော့တတ္တာရိကစေကြီးလို့ပြောတဲ့အတွက်တော့ဇာတ်တော့ပါထည့်ရမှာလေထိနာမေဒထည့်တော့အားလုံး19ပါရတော့ဗျာ20တော့မရဘူးဘာဖြစ်လို့လဲမာနမပါတော့ဒါ19ပါရပါတယ်ကဲအောက်မှာတဲ့နံပါတ်3ထိနာမေဒအဲတော့ဘုန်းကဆရာတော်အနိယတယောဂီမှာ6ခုအခုလိုစေတသိက်ထဲက6ခုကထိနာမေဒပါတယ်အဲ့တော့အောက်မှာကတည်းကပြထားတယ်နံပါတ်3ထိနာနဲ့မိဒါတို့ဒီအကုသလသတ္တင်္ကာရိကစိတ်နာပါမှာရှင်ကြသည်ဆိုတော့လေစိတ်စေတသိက်တို့လေးလံထိုင်ပိုင်းတဲ့အခါမှတာတပေါင်းဒီရှင်ကြရဲစိတ်စေတသိက်တို့ခန့်ကြံလန်းဆန်းတဲ့အခါမရှင်ပါဆိုတော့အဲ့တော့ဘုရားကိုသာဝမသူ့ကိုယ်သူတိုက်တွန်းတဲ့အတွက်သတ္တင်္ကာရိကစိတ်ရဲ့နော်ယူတယ်လို့ဆရာတို့ပြောလို့ထိနာမိဒါထည့်ထားဒါပေမဲ့ဒီချိနာမိတ်ကြောင့်ပြောတဲ့အတိုင်းဆိုကိုအဲဒီကိုယ်လက်ချက်ကတကယ်စိတ်လေးလံထိုင်ပိုင်းမှာအဲတော့မှချိနာမိတ်ကရှင်တယ်အဲတော့ဘုန်းကကိုသာဝကနော်တိတ်စိတ်လေးလံထိုင်ပိုင်းတယ်ဆိုတဲ့ဟာကတကယ်ဟိုနော်နိုင်ကြီးတဲ့ချက်သူမဖြစ်ဘူးမိသွားရင်လည်းသူကကြောက်ရောက်ပြီးဟိုလည်းသူကြည့်ပြီးတော့နော်သူကသူကတခါလည်းဟိုဒီတကယ်နုံနုံချာချာနဲ့သူယူလိုက်တဲ့ဘောပါပဲဒါကြောင့်ဆရာတော်ကဒီနာမိတ်ကထည့်ပြီးအောက်ကမှတ်ချက်ကလေးတော့ရေးလိုက်ရောက်နေဆိုင်မချီမော့ပြ။ဒါတော့ကိုကဘာပြောမလဲ။ဒီနာမိတ်ကဒီအနိယတယောဂီဖြစ်တဲ့အတွက်စိတ်လေးလံထိုင်ပိုင်းမှရှင်ပါသည်။ဟောစိတ်လေးလံထိုင်ပိုင်းနဲ့မဖြစ်ရင်မရှင်ပါဆိုတော့ဒါဆင်းတော့ပြီးသွားပြီ။ကဲမျိုးသမီးတယောက်ကဈေးရောက်နေတယ်ဗျာ။ဈေးရောက်နေဆိုတော့ကိုကတော့ဈေးလေးညှောနေတယ်ဆိုတော့လောဘစိတ်နဲ့ပြောတာပေါ့။နော်လောဘစိတ်နဲ့လားဈေးရောက်နေတာပဲဒါလားဝယ်သူညှော်ပြီးတော့သူကနော်ဈေးရောက်နေတယ်အဲ့တော့ဝယ်သူကမလာဘူးနော်နေရာလည်းပူတဲ့ခါအဲ့တော့သူကနိုင်ပြီးတော့ဖြစ်နေတယ်ဆိုရင်တော့အဲ့တော့ဆိုရင်အဲ့တော့နိုင်ပြီးတော့ဖြစ်တဲ့လောဘမှုစိတ်ကတော့အဲ့ဒါကြတော့ထိနှက်မိတာပါတယ်လို့ဆရာတို့ကဆိုနိုင်တော့ကဲနောက်တစ်ခါဆရာတို့အဲ့ဒီဝိရတိနဲ့နော်ဝိရတိနဲ့အပ္ပပညာဘုရားကဆရာတို့အာရိယတယောဂီထဲမှာနော်ဝိဒတိနဲ့အပ္ပပညာပါတယ်လို့ပြောတော့နံပါတ်၄လေးဆရာတို့ဆက်ပြီးတော့ဖတ်လိုက်ကြပါဝိဒတိ၃ပါးလို့ဒီမိမိတို့ဆိုင်ရာကိစ္စများကိုစောင့်ကြည့်တဲ့အခါ၌နာနာကစိမိနဲ့ရှင်ပြန်အဲတော့ဝိဒတိ၃ပါးရှင်ပုံကလေးကနော်နာနာကတာစိဆိုတော့စိုးစိုးကအိတ်တာမစ္စတာကုက္ကုဆာရှင်တာနဲ့တူတူပဲနာနာဆိုတော့အတိတိတပေါင်းနဲ့မရှင်ဘူးတခုချင်းပဲရှင်တယ်အဲ့တော့ဆရာတို့စိုးစိုးကလည်းပြောပြီးဒီဟောဝစီကျူးဆိုင်ရှောင်းရင်တမဝါစာရှင်မယ်အဲ့ဒီချိန်ကြံတဲ့တခုမရှင်ဘူးဟောခေါင်းကတမကမန္တတမကန္တဆိုတော့ကောင်းသောပြုလုပ်ခြင်းက
ဟိုမှာချင်ရိုက်ဖို့တတ်ဖို့ကိစ္စကိုယ်ကိစ္စရှောင်ရင်တမတာရှင်လေတမဝါဆိုတမဆိုမဆိုင်ဘူးဈေးရောက်တာနဲ့မှာနော်ကိုယ်အတက်ဘုံကြောင့်လည်းပတ်သက်ပြီးတော့ကိုယ်လိန်လာရှောင်တယ်သူကခိုးလာရှောင်တယ်ဆိုရင်အဲ့ဒါတမအားစီပါနော်ဒါတော့အတိအကျအဲ့တော့အဲ့ဒါလို့ကိုယ်ကရှောင်တဲ့အခိုက်မှာအကြောင်းညီမှသူကရှင်တယ်ဒါကတာစစ်တိဒါတိတာပါပြီးတော့အောက်မှာနံပါတ်နားမှာလဲပြီအပ္ပမညာနှစ်ပါးဒီလေတဲ့နာနာကတာစိတ်ဤတဲ့ပဲရှင်ပါလေကဲအဲ့ဒီကုဏာကဘယ်ခါရှင်မလဲစိရဲ့တဘောအာယုံယူပြီးတော့တနာကျင်နာနေတယ်ဓမ္မမို့သူ့ကိုအဲ့ဒီစိရဲ့ကတော့တော့သူကလုတ်ကင်းစေခြင်းတဲ့ဆိုရင်အဲ့ဒါကုဏာရှင်တဲ့ဟောမုဒိတာကဘယ်လိုရှင်မလဲချမ်းသာတဲ့တဘောအာယုံယူပြီးတော့ဟာသူတို့ရလာတဲ့စီစဉ်တွေတည်ပြပါစေလို့တို့တလုံးသွဲနေတယ်မောမြောက်နေတဲ့ခါကြရဲ့သူအရှင်းတယ်အဲ့တော့ရှမ်းကြည့်လိုက်ဒီနာကုစလုံးကနာနာကတာစိတ်ကြီးနေရှင်းတယ်ပြီးတော့သူတို့ယူတဲ့အာယုံချင်းကတူသလားမတူဘူးနော်မတူဘူးစိတ်ကတစ်ချိန်မှာအာယုံတစ်ခုပဲယူနိုင်တဲ့အတွက်ကြောင့်နော်အဲ့ဒီစိတ်တစ်ခုမှာဒီစိတ်တိတ်နာပါနဲ့တစ်ခုပဲရှင်းနိုင်နော်အဲ့တော့ဒီငါတို့ကအာယုမကျူတို့အဲ့တော့ကိုကဝစီတူးဆက်ရှောင်းနေတမဆတမဝါစာရဲ့ရှင်နဲ့ကြံနေမဆိုင်တော့ကရုဏာပွားနေကရုဏာရဲ့ရှင်နဲ့ကြံနေတာပါဖြစ်နေတာရှင်နိုင်ဘူးနော်အဲ့ဒီငါတို့ထဲတစ်ချိန်မှာတစ်ခုပဲရှင်နိုင်တာကဲဒါဆိုရင်ဇာတ်လို့ဥပမာပြလို့ရပါပြီနော်မာတမီးကတမီးငယ်ကအမေအိတ်ပိတ်စာတိချေကငွေတရားနှက်ယူလိုက်တယ်နော်အဲ့တော့ဘိုးဆိုပြောတမီးကအဲ့ဒါနော်အဲ့တော့ပိစာဟိတ်ထားလာတာမြင်တော့ယူလိုက်တယ်ပါလေအမေကငွေစစ်လိုက်တော့ငွေတရားရုပ်မှန်တိတယ်ပြတတိတော့တမီးကမေးတယ်ဟဲ့တမီးအမေအိတ်ကငွေတရားယူလိုက်သေးလားအဲ့တော့တမီးကတော့ညာချင်တာပေါ့ညာမယူပါဘူးလို့ညာချင်တာပေါ့ဒါပေမဲ့အမေကသိနေပြီဆိုတော့အမေရိုက်မှန်ကွာကြောက်ဟိုးဟိုးကဲ့မေးကျွန်မယူလိုက်ပါတယ်လို့တော့ဘုံခံလိုက်တယ်ဆိုရင်အဲ့ဒါဆိုရင်တော့တော့သူလိန်ပြောတာရှောင်ရမရောက်တော့ဘူးလားရောက်တော့တဲ့အတွက်ဘာစိတ်ဖြစ်လဲလို့ဆရာတို့မေးရင်ဘာစိတ်ဖြစ်တယ်လို့ပြောတယ်လိန်တာရှောင်ရက်ခတ်ကြတော့ကြတာကတော့ကုတုစိတ်ကိုခေါ်ရမှာပဲတော့ဒါလေးကတော့ဒီရှောင်တာလိန်တာရှောင်တာလို့ရှောင်လိုက်တာကုတုဖြစ်တာကုတုစိတ်ဖြစ်တာပဲအဲ့လိုဆိုရင်ဒီစိတ်ကနာမည်ဘယ်လိုနာမည်ပေးမလဲအဲ့တော့သူကဘုန်းတော်သူလိန်တဲ့ချိန်မှာသူကဝိညာဝန္တာမဖြစ်ဘူးဥပိ္ခာတဟတို့နောက်ပြီးတော့ညာနာသံယုလဝိပယုလခလေးဆိုတော့တန်တန်ကျွတ်သူမသိဘူးအမေကြောက်လို့သူကမလိန်ရဲပဲနဲ့သူကလုပ်တယ်တော့ညာနာဝိပယုလပဲယူလိုက်ပါပြီးတော့နောက်သူကချက်ချင်းတော့ဘုံမခံဘူးဒါကြောက်ပြီးတော့သူကနော်အဲ့တော့ဘုံမခံခြင်းနဲ့ဘုံခံလိုက်ရတယ်ဆိုတော့တတိပါတိကစိတ်ပေါ့ကဲမာဟုသူစိတ်နာမည်ရပြီဥပိ္ခာတဟတို့ဒေတိကတဝိပယနောတတိခာရိကမဟာဘုဒ္ဓစိတ်ချက်ပြီဘာစိတ်သိရှင်မလဲဥပိ္ခာဆိုရင်ပိဋိမပါဘူးပိဋိမပါဘူးဆိုရင်ပိဋိချင်းအညာတမန်စိတ်သိဆက်တော်ဆက်နှပါပါဗျာဆက်နှပါရပြီးရင်ကုသိုလ်စိတ်ဆိုရင်သောမနာတရဏ19ကမရှိဘူးလားရှင်မယ်ဆိုရင်17နဲ့19ပေါင်း38ရပြီနော်38ရပြီးရင်ရှားလို့ဝိရတိထဲပါထက်တယ်လိန်တာရှောင်တဲ့အတွက်ကြောင့်ပါထက်တယ်ဘာသာတဲ့တော့37နဲ့တက်ပေါင်း32ရပါပြီအဲ့တော့သူရှင်သွားရင်ကြံတဲ့အပ္ပမညာမရှင်တော့ဘူးပညာရှင်ပါလားမရှင်ဘူးဒါဆို32ပါးရပြီပေါ့နော်ကဲဆရာတို့ဖရာရှိခိုးနေတယ်နော်ဆိုတော့ဒီအမေဖေကဖရာရှိခိုးနေတာသူကလူကြီးတွေဆိုတော့တန်ကြောင်တိတ်တယ်ဟာဖရာရှိခိုးရင်ဘုသူကောင်းမှုရမယ်ဒါတော့နတ်စည်းစိမ်တို့ဘာလို့ကြီးကျယ်တဲ့စည်းစိမ်တွေရမယ်အဲ့တော့အဲ့ဒါဒီတည်ရင်တော့ဝမ်းမြောက်ဝမ်းသာရှိခိုးနေကြ။နော်ရှိခိုးနေကြတယ်ဆိုရင်ဗာစိတ်ဖြစ်တယ်။ဘုရားရှိခိုးနေဆိုရင်မာကုတ္တစိတ်ဖြစ်ပြီလို့ဆရာတို့ပြောနိုင်တယ်။ဝမ်းမြောက်ဝမ်းသာသောမနတာတို့ကံကံယူတည်တဲ့ဉာဏ်တံပြေကိုယ်လိုလိုရှိခိုးကြတယ်အတ္တဓာရိကစေ။ဒါဆိုရင်ဗာစိတ်တိတ်ရှင်မလေးစိတ်နာမရပြီတော့သောမနတာတို့ဉာဏ်တံပြေအတ္တဓာရိကမဟာကုတ္တစိတ်ကဲဗာစိတ်တိတ်ရှင်မလေးအဲ့တော့မောင်မြဝန္တာတို့ဒီအညတမန်73ပါအညတမန်မှာမာကုတ္တဝတိမှာနော်မာကုတ္တအညတမန်73ပါ
။ပြီးရင်ကောဏဒါရဏ19ပါ32ပါရပြီ။ပြီးတဲ့အခါကျရင်ပညာပါရီ33ပါရပြီ။ကဲဝိရတိနဲ့အပ္ပပညာထည့်ပါ။ဖရာအယဉ်ယူနေတဲ့လူ။ဖရာရဲ့ရှိခိုးနေတဲ့ဒီချိန်မှာနော်သမဝါစာသနာမြတ်ဆက်ဆိုင်ခိုး။မဆုံးတဲ့အတွက်ကြောင့်တခုမှမပါဘူး။တကူမမပါဘူးဆိုရင်စိတ်ကြောက်ရအစီစိတ်ကြောက်ရ33ပါပဲဒီမှာ38လို့ရှာလို့ပြောထားပြီပဲเนาะဒါဝိရတိအပ္ပမညာပါထည့်ထားတယ်ရှင်နိုင်လို့ဒါဒီမှာထည့်ပြီးတွက်ထားတယ်အခုတကယ်လက်တွေ့ရှာလို့ကြည့်လိုက်ဒီချိန်မှာမရှင်ဘူးမရှင်တဲ့တွေ့အဲ့ဒီနားပါမရှင်တဲ့က33ပါပဲရတယ်ကဲဆရာတို့ကုဏပွားတယ်เนาะစင်ရတော့အယူတော့အဲ့စင်ရမှာလုံးရောက်ပါစေစင်ရမှာလုံးရောက်ပါစေဆိုပြီးတော့ကိုကအဲ့တော့ခေါင်းနေတယ်ဆိုတော့နော်ကုသိုလ်လုပ်လုပ်တယ်ဆိုတော့ဝေါမျက်ဝန္တာလုပ်တာပေါ့ဗျာ။ကဲဝေါမျက်ဝန္တာနော်ဒါတန်တန်းကျူးတဲ့သူတိတို့တာပေါင်းတာလုပ်တာပဲ။တလူစင်ပါစိတ်ချက်။မဟာကုသိုလ်စိတ်ချက်ဖြစ်ပြီဝေါမျက်ဝန္တာဆိုတော့တောမနတာတာတို့ညာနာတမေအတ္တင်္ခာရိကမဟာကုသိုလ်စိတ်ဒါအကောင်းဆုံးစိတ်ပဲ။ကဲပါစိတ်စိတ်ချက်ရှင်။တောမနစိတ္တာအညတမန်ဆက်သုံးပါလို့ရှင်ပဲ။ตัวปมนัตตะสงปิติปาเลยเสารุติยะ73มามากุตุโหจิมากุตุติอัญญะละมา73มาพี่เอปมนัตตะนะ19 32ญาณะตัมเยสะปัญญาปาเล32พี่รออัปปมัญญาเทยะปาเทยะกรุณาเทยะกรุณาปวายมุทิตาปวายมุทิตาเทยะกรุณาปวายกรุณาเทยะบะลอกยะ34ยะအဲ့တော့ကုသိုလ်စိတ်ဖြစ်သွားတဲ့အခါအဲ့လိုစိတ်သိ34ပါးတိရှင်တာအများဆုံးပဲ။ဘာဖြစ်လဲဆိုရင်ဒီ5ပါးထဲကတစ်ခုပဲရှင်နိုင်တယ်ဆိုတော့4ပါးကတော့နှုတ်ပါပါလို့။အဲ့တော့ဒီ38မဖြစ်ဘူးနော်။ဒါ4ကတော့နှုတ်ပါမှာပဲ။အဲ့ဒီ34အများဆုံးပဲဗျာ။အဲ့တော့နော်ဆောဒီတချို့ဇံဝဲမှာမေးပါလေ။အဲ့ဒီစိတ်ကြီးမှာစိတ်သိအနည်းဆုံးရှင်တဲ့စိတ်ကပါစိတ်လေ။အဲ့တော့သောသောရေရှာသူမြင်ခဲ့ပြီပါပဲစိတ်လည်းစိတ်လည်းအနေဆုံးရှိတာဆရာတို့ဘုမားလေဒွေပင်စဝိညာဉ်20ဒွေပင်စဝိညာဉ်20မှာနော်စိတ်အသိခန္ဓာလုံးမရှိတဲ့လေအဲတော့ဒွေပင်စဝိညာဉ်20၌ပပစိတ်တာတာရဏစိတ်သိခန္ဓာပါဒရှင်ပါသည်ဒါကြောင့်ဒါစိတ်အသိအနေဆုံးရှိတဲ့စိတ်ပဲစိတ်အသိအများဆုံးရှိတဲ့စိတ်ပေါ်ပြပါဆိုရင်ဒီစရာရဆိုဒီ38ကတော့အများဆုံးပဲ။နော်မဟာကုသိုလ်ပထမဒွေ၌အညတမန်စိတ္တစေ73ပါ။တောမနာစိတ္တ25ပါ။ဘောင်38ပါရှင်နိုင်သည့်အတွက်စိတ္တအများဆုံးရှင်သည်ဟုဆိုနိုင်ပါသည်။အမှန်ရမဟုတ်တကယ်ဆိုတော့အမှန်မဟုတ်သေးဘူး။နော်အဲ့လိုဆိုနိုင်ပါသည်ပြီးဆိုရင်တော့ကိုကဘာပြောရမလဲ။သို့တော်ဝိရတိနဲ့အပ္ပပညာတို့သည်အာနိယတယောဂီဖြစ်ပြီ။ဟော။နော်ယူသည့်အာယုပွေပြားကြသည့်အတွက်စိတ်တစ်ခုတွင်၎င်းစိတ်သိ၅ပါးနဲ့တပါးသာရှင်နိုင်ပါသည်။တပါးပဲရှင်မယ်ဆိုရင်သူကြောင့်စိတ်သိအများဆုံး34ဓာတ်ရပါသည်။နော်အဲ့တော့ကိုကဘာထပ်ပြောမလဲဆိုတော့အဲ့ဒီ38ထဲနောက်တော့နေရာလေးတစ်ခုကတော့ဒီက36ပြ။အဲ့ဒီ36ကတော့လောဘုဒ္ဓရာစိတ်။အဲ့တော့လောဘုဒ္ဓရာပရမဇာစိတ်10ပါးမှာစိတ္တ36ပါးရှင်တာ။အဲ့ဒါအများဆုံးရှင်တာပဲ။ဟောအများဆုံးရှင်တာပဲ။ဒီမှာဆိုရင်ရှားတို့ကဘုန်းတော်လေးက၄နှုတ်ထုတ်သွားအောင်လေ။၄လေးနှုတ်သွားလိုက်တယ်ဆိုရင်ဒါဒီက34 33 33 37ပဲရမှာပေါ့။ဒါကြောင့်ဒီ36ကအများဆုံးမနေဘူးလား။ဒီအဲ့ဒီလောကုတ္တရာစိတ်မှာတော့နော်ဒီရှားဝိတ္တိ၃ပါးလို့တပေါင်းနဲ့ရှင်းပါဘူးရှင်းတဲ့အတွက်အဲ့ဒါစိတ်သိအများဆုံးရှင်းသွားပါလေကဲရှားတို့ကအဲ့ဒီအထိတိတ်သွားရင်တကောင်းလေဗျာနော်ရှားတို့အဲ့ဒါတော့တိတ်တယ်ဆိုရင်ဟာဒါအဘိဓမ္မာမှာဆိုကိုကတော်တော်လေးကိုနော်ကိုကဂုံယူနိုင်ပြီကဲအဘိဓမ္မာဝိုင်းပြီးတော့နော်ဝိုင်းထိုင်ပြီးတော့နော်ဒါဆွေးနွေးကြမှာဆိုရဲ့စိတ်ကြောဘာစိတ်ရှိဘာစိတ်ရှိလဲကိုကပြောလိုက်လို့ဆိုရင်ကိုတော်တော်ထင်ကြီးပဲဗျာနော်ထင်ကြီးတယ်ဆိုရင်ဖိတ်လေးပါတယ်တိုက်ပါပေါ့ဗျာနော်တော့ဖက်တုတ်ခြင်းတုတ်ကလေးတော့လဲစားမှာပေါ့အဲ့တော့ဒီနေရာမှာအရေးကြီးတာက
နော်ဆရာတို့ဖရာကဒီလိုစိတ်ဖြစ်သွားရင်ဒီလိုစေတသိက်ကြီးရှင်နေလို့ပြောသွားတဲ့ဟာပြန်စဉ်းစားကြည့်လိုက်ဒါအင်မတန်နော်နဲ့နေခက်ခဲတဲ့အရာကိုဖရာဟောတာခြင်းဖြစ်ပါတယ်စဉ်းစားကြည့်ဆရာတို့လက်တစ်ဖြစ်မှာစိတ်ကလေးသိက်နော်စိတ်ကလေးသိက်ဖြစ်သွားတဲ့အခါဒီစိတ်မှာဘာစေတသိက်ကြီးရှင်သွားတယ်ပြောလို့ဆိုတာလွယ်ပါ့မလားနော်အင်မတန်ခဲရင်တော့ဘာအင်မတန်ခဲရင်တော့တော့မြတ်စွာဘုရားကြီးအမတန်ခဲရင်တဲ့ဟောဒီအရာကိုဒါကိုထိုးထွင်းမြင်ပြီးတော့ဟောပြသွားဟောပြတော့ကိုဆရာတို့ကတင်လိုက်တဲ့ခါကျတော့ဟောနော်ဒီတနာရီတနာရီတွင်းပဲဆရာတို့ကတော့ဆင်ញံလို့နိုင်တော့တယ်တော့ဟောရောက်တော့တော့ပေါ့ဗျာနော်၃နာရီပြည့်စုံပါတော့ပေါ့နော်၃နာရီပြည့်ဆရာတို့ကဆင်ញံနိုင်သွားတယ်ဆိုတာဖရာကဟောပြထားလို့လမ်းပြသွားလို့နော်ကုတ္တမယညာနဲ့ဆရာတို့ကဆင်ញံလို့ရသွားအဲ့တော့ဆရာတို့လိုတိတော့ကိုကောင်းနေတော့ဗာစိတ်ဖြစ်တယ်ဗာစိတ်သိတဲ့ရှင်လည်းကိုကကိုတိသွားတာနောက်တော့လည်းအခုစိတ်မှနာဗာစိတ်ဖြစ်နေပြီဗာစိတ်သိရှင်းနေတယ်ဆိုတာလေတိအောင်နေနေဆင်းရဲပြီအဲ့တော့ဆရာပြောတင်တာကနော်မြတ်စွာဘုရားကအဲ့ဒါကိုဟောသွားတာလူတွေကတော့ဆရာတို့ဝိပဿနာရှိတဲ့အခါအဲ့ဒီအထိမြင်ဖို့လိုမလားအဲ့ဒါကြတော့ဆရာမျိုးမျိုးစက်အချိန်မျိုးမျိုးပြေးလိုက်နော်အဲ့တော့ဆရာတော်များများကတော့မလိုဘူးလို့ပြောပါတယ်နော်မလိုဘူးလို့ပြောပါတယ်အခုရိတ်တာအသီးသီးမှာဆရာလည်းရိတ်တာတော်တော်များများဝင်ခဲ့ပါတယ်နော်ရိတ်တာအသီးသီးမှာဝင်ခဲ့တယ်ဆရာလည်းလိလာတော့လည်းလိလာတယ်နော်ဘယ်ရိတ်တာဘလို့ဘလို့အထုတ်တယ်ဟာဘဝင်္ဂရိတ်တာဘလို့နော်ဘလို့တရားအထုတ်တယ်ဆရာမေးပါတယ်နော်ကိုကမသွားပြင်လေအထုတ်တယ်လို့ကြီးနော်ကဲဘလို့ရှုရတယ်လေဘလို့ပြောရဲစေအဲဒီစိတ်စေတသိက်ကြီးမှာနော်စိတ်ဒီမြင်အောင်ရှုပြီးတော့စိတ်အသေးသေးမှာစေတသိက်ရှင်းတယ်လို့အဲဒီဒီမြင်အောင်ရှုတဲ့ဣတ္တဘယ်ဣတ္တမှမရှိနော်ဆရာပြောရဲနော်ဆရာဆုံးရမ်းထားတော့အဲ့တော့ဆရာမသိတဲ့ဣတ္တရှိနေရှိမှာပေါ့အဲ့ဒါနော်ဆရာတို့ဖောက်ပြောရဆရာတော်နဲ့တော့ထွေတဲ့ကနော်ဆရာလည်းပဲအစကဆရာမှာစိတ်ဣတ္တမှာအထုတ်တာပါဆရာဆရာမားရဲ့အလုံးဆရာဒီစားရဲ့အဲတော့ကိုရှင်ဝင်းတို့ဆရာတို့ကနော်ဆရာဆွဲမရှိဘူးမထားဘူးအဲတော့ဆရာတို့အားလုံးကကြီးညိုဆရာတောင်းပါတယ်သူတို့လည်းသူတို့ပညာရှိကြတယ်သူတို့တိတလောက်တော့တပါနော်ဒါတင်ပြတာအဲတော့ဒီနောက်မှာဆရာအောက်ဆရာတို့စီရောက်တဲ့အခါကျအောက်ဆရာတို့ကသူကတောရဆောက်ကြည့်တဲ့ဘုန်းကြီးပြနော်တောရဆောက်ကြည့်တဲ့ဘုန်းကြီးဆိုတော့ကြည့်လိုက်ရင်အဲတော့သင်္ကန်းခတ်နေမှန်းလေဘာဖြစ်လို့လဲသိစီရိတ်ဒုတိယဆောင်လေပြဒုတိယဆောင်လေဆိုရင်ဒီတင်ငန်းမစုံနေနေတာပြဟောအဲ့တော့ဘယ်လိုလုပ်ရတင်ငန်းရှိုးတော့ဘယ်လိုလုပ်ဖို့တော့ငါတော့မသိဘူးပြအဲ့တော့ကြည့်လိုက်တဲ့ခန္ဓာငုံကလေးပဲဆရာတော်ကဟိတ်တယ်လည်းပါမှမရှိကြည့်လိုက်ရင်သူကတကြီးနွေနော်တကြီးနွေဖြာပေါ်မှာအိတ်ထားလိုက်ကလေးမှာဟောအိတ်ကတော့အိတ်တယ်အဲ့တော့ဆရာတော်ဆရာတော်ကဆရာနော်ဒီတွေ့တဲ့အခါကျတော့ဆရာတော်ကဘာပြောလဲဆိုအေးတကာကြီးရင်းလိုက်တယ်ရှင်းဝနောက်ဝဆောက်ဘုံကြီးကိုတကာပြောက်ဖြူလို့ဖတ်လိုက်ရတယ်စိတ်ဝင်စားကြကောင်းပါလေဆရာရှင်းဝနောက်ဝဆောက်ကဟောဒါခဏကြိမ်ပြန်ရိုက်တာအဲတော့အမှန်စိတ်ဝင်စားကြပါလေအမှန်လည်းကောင်းပါလေဆရာလည်းဒီရှင်းဝနောက်ဝကြီးရဲ့ရွယ်ချက်ကဆရာတို့ဘုရားဘာသာမှာဟောတဲ့အတိုင်းကံတန်ရဲ့အကျိုးရှိတယ်ဆိုတာကိုဒါဒါတွေ့ပြကြတယ်။နော်အဲဒီကံကံရဲ့ကျိုးရှိရယ်ဆိုတဲ့အတိုင်းဆိုရင်ဆရာတော်အတိတ်ဘဝလည်းရှိခဲ့အောင်အနာဂတ်ဘဝလည်းရှိအောင်ပဲ။အဲ့ဒါကြောင့်အတိတ်ဘဝတကယ်ရှိနိုင်တယ်။အနာဂတ်ဘဝလည်းတကယ်ရှိတယ်ဆိုတာသိကြတယ်။နော်ဒါသိပ္ပံကြီးကြောင့်ထောက်ထားတယ်နဲ့ဆရာပြင်ပြသွားတယ်။ပြင်ပြသွားတဲ့အတွက်ကြောင့်လည်းနော်အဲ့တော့ဖတ်ကြည့်လိုက်ရင်မကြားဘူးမမြင်ဘူးတွေ့မှာတွေ့ရမှာပါ။အဲ့တော့တကာတကာရဲ့ဆက်ဆံစိတ်ဉာဏ်ကြောင့်ကောင်းပါလေ။အဲ့တော့တကစိတ်မြသားရေနဲ့ဒီရိတ်တာမှာအထုတ်နေတဲ့ယောဂီတွေစီစစ်ကြည့်ပါတဲ့နော်ဒါမေးမြန်းကြည့်ပါအင်တာဗျူးလုပ်ကြည့်ပါဖိပိလေကြာအင်တာဗျူးလုပ်ကြည့်ပါသူတို့ကိုလည်းပဲပြိဿသမုပ္ပါအကြောင်းကိုဆက်နွယ်မှုကိုဘုန်းကြီးကမြင်အောင်ရှင်းခိုင်းတယ်ဒါတော့အကြောင်းကျိုးနော်ပြိဿသမုပ္ပါအကြောင်းကိုဆက်နွယ်မှုကိုကမြင်အောင်ရှင်းပြရတော့လဲဆိုရင်ကိုယ်တိတ်ပါမြင်အောင်ရှင်းရတယ်ကြာအတ
ติตวะมากูปโยถองละเกุตุกังดาเนาะอติกะอวิสสะตนะอุปาทานฉีกันแล้วกุตุกังอกุตุกังเนี่ยลุกจักเอริกุตุกังเยเนาะเออติงคาระกัมมะบวะดาสารุเดสะมุปะติงมุเรเสารุเนี่ยเตออุมาปะเนาะอคันชิยောက်เนี่ยสารุเดสะมุปะอติสิทธิ์เตมาปะသင်လေဆိုတာဆရာတို့အဘိဓမ္မာအခုစိတ်စီကစိတ်အသေးစိတ်ပြောနေတယ်ဆိုတဲ့အတိုင်းပဲအဲဒီအဘိဓမ္မာဒီဒိသံတို့ဘာကြောင့်သင်ရင်လဲအသေးစိတ်လာပါဗျာအသေးစိတ်တခါတည်းသိကောင်းတာအဲ့တော့ဒီဘဝကိုဖြစ်စေတဲ့အတိတ်ကြောင့်လားပါအဝိဇ္ဇာကနာဥပါဒံသင်္ခါရကံအဲ့ဒါမြင်အောင်ကြည့်ရပါဗျာပြီးရင်ဟောဒီဘဝဗတိကံနေနေတဲ့အချိန်ကိုမြင်အောင်ကြည့်ရပါနော်အမီးရဲ့ဝန်ကြတိုင်းလားကိုယ်ကပြိတ္တိစတည်တဲ့ချိန်မှာအဲ့ဒီမှာဘုရားသင်္ခါရပစ္စယဝိညာဏလို့ပြောတာဟုတ်အဲ့ဒီဝိညာဏဘာစစ်ဖြစ်တယ်ဆိုမြင်အောင်ကြည့်ရတာအဲ့တော့ဆရာတော်ကမဟာကုသိုလ်ကံအကျိုးပြီးတော့ဆရာတော်ကဘာစိတ်နဲ့ဆရာတော်ပြိတ္တိတည်မှလဲမဟာဝိပ္ပစိတ်နော်မဟာဝိပ္ပစိတ်ရှစ်ပါးနဲ့ကတဘာဘာနဲ့ပြိတ္တိတည်တယ်အဲ့တော့ဆရာတော်ဒီမှာမဟာဝိပ္ပစိတ်ရှစ်ပါးနော်မဟာဝိပ္ပစိတ်ရှစ်ပါးအဲ့တော့ပထမတစုံဆိုရင်ဟောပထမဒွေနဲ့ဆိုရင်တော့ဆရာတို့စေတဲ့33ဒုတိယဒွေဆိုရင်32နော်တတိယစတုတ္ထဒွေဆိုရင်37အဲ့ဒါလို့စေတဲ့ရှင်တာအဲ့တော့နော်အဲ့ဒါကိုမြင်အောင်ကြည့်ရမှာဗျာဖောက်တော့ရမှာအဲ့ဒီချိန်မှာတရားထုတ်နေတဲ့ယောဂီအများစုကတောကုတောင်တာတွေဗျာဒေသမားတွေနော်ဒေသူမားတွေအဲ့တော့ဆရာမားတွေပါတယ်ရှမ်းမာတွေပါတော့သူတို့ဘိနမမတင်မှုကိုတရားမမတင်မှုကိုအဲ့တော့နော်ဒီစိတ်ကိုမြင်အောင်ရှင်းနိုင်လားဆရာကိုရှင်းကြည့်မေးကြည့်တော့ဘာစီတဲ့တိတ်ရှင်းတာလဲပြောပါလိုက်တာဗျာမှန်းနေတယ်မှန်းနေတယ်30တလုံးနော်32လုံးစသဖြင့်ဒီလိုခါလဲစီတဲ့တိတ်ရှင်းသွားတာမှန်းအောင်ပြောနိုင်တယ်ဗျာမြင်ပြီးစိတ်ဖြစ်သွားဘာစီတိတ်ရှင်းလဲပြောနိုင်တယ်ဗျာတော့ဘာစီတာတာလားစီတဲ့ကောင်တော့အဲ့တော့နောက်တော့ဆရာတို့ဝိတိလာလိုက်တယ်ဗျ။เนาะဆရာတို့ကဒီအာယုံအစင်းအာယုံမျက်စိမှာတိုက်လို့အဲ့ဒီအာယုံထင်သွားရင်မြင်သိစိတ်တစ်မျိုးတည်းဖြစ်တာမဟုတ်ဘူး။เนาะဆရာတို့ကပင်စသွားတော့ဝေဇံဒီအာယုံဆင်းရဲတဲ့လုံးတွေမှမြင်တာကိုပင်စသွားတော့ပင်စအရင်ဖြစ်ရတယ်။ပင်စသွားတော့ပင်စဖြစ်ပြီးရင်အဲ့ဒါမြင်သိစိတ်တစ်ချက်ပြည့်ဖြစ်တယ်။ဖြစ်ပြီးရင်ဆရာသုသောပြောတယ်ဖြစ်ပြီးရင်ဒီအာယုံကိုတံပတိဆိုင်စိတ်ကလက်ခံတယ်တံဒီရဏစိတ်ကကောင်းမကောင်းစုံစမ်းတယ်ပြီးတော့မနောဒေါတော်ပြဇံကောင်းမကောင်းဆုံးဖြတ်တယ်ဆုံးဖြတ်ပြီးတော့မှအဲ့ဒါဟာဒါတိတ်ခါတယ်တိတ်ကောင်းတယ်ဆိုရင်အဲ့ဒါလောဘမစိတ်နဲ့ဆရာတို့ခွန်းချင်းခံစားတယ်ဗျာအဲ့ဒါဆိုးစိတ်ကိုခေါ်တယ်လောဘမစိတ်ခွန်းချင်းဖြစ်သွားတယ်နောက်ပြီးတော့မှဟာအာယုံတိတ်ကောင်းရင်တရားယုံနဲ့ချင်းလိုက်သေးတယ်ဗျာပြီးတော့မှအဲ့ဒါဘုံမင်းစိတ်ပုံမှန်ပုံစိတ်ပြန်ဖြစ်သွားအဲ့ဒါဝိတိစိတ်လို့ခေါ်တယ်။နော်ဆရာတို့ဝိတိစိတ်ဆိုတော့အဲ့ဒီစိတ်အစဉ်အတန်းဖြစ်သွားတာမင်းအောင်ရှိနိုင်ကြရာ။ဘာတို့ရယောဂီတွေနော်လက်တစ်ချက်မှာပရိသတ်သိဖြတ်တဲ့ပရိသတ်သိဘယ်လိုလုပ်ရမြင်ပါလဲ။အဲ့ဒါနောက်ခံကြရင်ဆရာတို့အကြောင်းမြင်ပါလိမ့်မယ်ရှိနိုင်တယ်ဆိုတဲ့အကြောင်းနော်ရှိနိုင်တဲ့အကြောင်းကအဲ့တော့လိုလိုလေးနဲ့ပြောလိုက်အဲ့ဒီဘာတို့ရယောဂီတွေကိုယ်စိတ်မှာဖြစ်သွားတဲ့စိတ်ဒီအားလုံးမြင်အောင်ရှင်းလိုက်တယ်။စိတ်တလုံးစီမှာရှင်သွားတဲ့စိတ်တိတ်ကြီးအဲ့ဒါမြင်အောင်ရှင်းပါကမှန်အောင်ရှင်းလိုက်တယ်ဗျာ။မှန်အောင်ရှင်းလိုက်တယ်။အဲ့တော့ဒီနေ့ပို့ပို့ပြီးတော့တေချာအောင်ဆရာကနော်ဆရာရဲ့ဌာနကဆရာရဲ့ဒီမှာသာဓုပိဒဌာနမှာမောင်မြိုင်တက်တဲ့သာဓုပိဒဌာနပါမောက္ခဌာနမှုဆရာရဲ့လက်အောက်ကဆရာမ73ယောက်ဆရာထွက်တယ်ဗျာ။အဲ့ဒီခေမှာကျောင်းကပိတ်ထားတယ်1988ခုနှစ်။ဟောကျောင်းကပိတ်ထားတယ်ဆိုတော့ကဲမင်းတို့ကိုငါနော်ဖိဆောင်ရင်ဖိဆက်ရပြီ။တော့ပြီးတော့အထုကြောက်။ဆရာကိုယ်တိုင်တော့ပို့ပြီးတယ်။ပြီးတော့ဆယ်ရမြောက်မှာကျူရတယ်ဆိုတော့ကျူပို့လိုက်တော့အတင်တို့အထုလိုက်တော့ကိုရပဲထောက်ပါ။အဲ့ဒီကိုရတယ်ဗျာ။ဒီ73ယောက်လက်ကဆယ်ယောက်ကဥပဇာကတမာတိပြကြတယ်။နော်တယောက်ကပထမဇာတိပေါက်သွားတယ်။ဥပဇာရတမာတိရလို့ဆိုအင်မတန်ခက်တာနော်ဆရာတို့ဇန်ကြောင်းတော့ဆရာမင်းပြောခဲ့ပြပါပြီအဲ့တော့ဒီဥပဇာရတမာတိရအောင်စိတ်အစင်မှာစိတ်ဒီလောဘဒေါသမောဟတွေအကုန်ကျင်းသွားပြီဒါစိတ်ကဝိတ္တိဖြစ်သွားပြီအဲ့ဒီချိန်မှာကအင်မတန်ဆူးရှတော့ပါတယ်လေးအောင်လေးဖြတ်ပြီးပစ္စည်းပိတ်တာအကုန်မြင်တယ်အဝေးကြီးမြင်တယ်
နော်အဲ့ဒါလို့ဒါအဲ့ဒီဥစ္စာကမှဒီဒါကိုယ့်ရဲ့နဲ့ရတယ်ဆိုတာအင်မတန်ချမ်းသာတယ်ဗျာပြီးတော့နော်ဆရာတော်ပြန်ခေါ်လိုက်ပြီလေအဲ့ဒီရပြီးတဲ့ဆရာမကြီးကဇနီးတင်းနေဆိုရင်ဖောက်တော့ဟာထုတ်တယ်ဗျာနော်တောက်ကြံလေးမြတ်နေဆိုရင်တို့ကအဆောင်မှနေကြတာဖောက်သွားတယ်ဇနီးတင်းနေဆက်ဆက်တော့အဲ့ဒါကိုတော့ဆက်အားထုတ်ကြတယ်ဝိပဿနာပြီးတဲ့အချိန်ရှိနေတယ်။ရှုနေတဲ့အခါကျမှအရှက်ဆံမှနေဆံမိတယ်။ဟေးကုသိုလ်စိတ်ဖြစ်သွားရင်စေတသိက်34လုံးအောင်ရှင်သွားတယ်။မင်းတို့တလုံးချင်းရှုလို့ရလားရပါလေဆရာ။နော်အဲ့ဒါတလုံးချင်းရှုပြီးတဲ့အခါဒီစိတ်ဖြစ်လိုက်တဲ့ဘာစင်စိတ်တွေရှင်တာတခါနဲ့ပြတ်သွားတယ်။အဲ့တော့ဆရာမဘယ်လိုလုပ်ပြီလဲ။ဟာဆရာလေ။နောက်မှလူတစုလာတယ်ဆိုတော့လူကတော့ကိုကဘယ်လိုနေလာတော့မသိဘူးပေါ့။ဒါပေမဲ့တယောက်ချင်းဘလူလာလဲကွာလိုက်ကြည့်ပြတဲ့ကဟောတခါလဲကြည့်လိုက်အားလုံးတို့ကသိသွားတဲ့ပုံစံမျိုးပဲဒါကြောင့်ဆရာဟာဖောက်ဆရာတော့အင်မတန်နော်အင်မတန်တိချာအင်မတန်တိချာပြီးတော့တင်လာတဲ့အသိစိတ်ကြီးနော်အသိစိတ်ကြီးကိုတင်သွားတာအဲ့ဒါဆရာတို့ကသူကကြမ်းကြမ်းပြီးဆရာကပူကားပြီးပြီးတာတခါကြီးနော်ဒီမှာကြည့်ရှင်သာရိပုတ္တရာစိတ်စိတ်တိတ်တိတ်ညံ့အောင်ဖြစ်သွားတယ်เนาะအဲ့ဒါအဲ့ဒီနော်ဒီဒီကြမ်းလေးချစ်အဲ့တော့ဘယ်မှာကြရတဲ့ခါကျဒီစိတ်တစ်လုံးမှာရှင်သွားတဲ့စိတ်တိတ်တိတ်ဒါကိုနော်ကိုယ်ဖေးကြမ်းပြီးတော့မရှိနိုင်ရင်အနတ္တလက္ခဏာမထင်ဘူးပြအနတ္တလက္ခဏာမထင်ဘူးเนาะအခုရှုနေကြတာဒီเนาะဒီစိတ်သာပြများမှာဒီစိတ်အစဉ်ဖြစ်တာဘယ်မြင်မှာမလဲမမြင်မှာပါဖြစ်လို့လေတမာတိမှာစိတ်မှာမပြီးပဲသမထိစိတ်မှီးတော့ဘယ်လိုမှကြည့်လို့မရဘူး။ဘယ်လိုမှကြည့်လို့မရဘူး။ကြည့်လို့မြင်ပြန်လေးဆိုတာလည်းပဲဘုန်းကလူဖွေပြန်စိတ်ချတော့တတ်ဖို့ဆိုတာဆရာမပြလည်းမရဘူး။နော်အဲ့တော့ဖောက်တော့ရမှာဒါလည်းအခုအဲ့တော့ဟိုဆရာရဲ့အများဆုံးပန်းတိုင်းဤကံပိုင်တော်လေးနော်တော်လေးအပိပြီးတော့ဝင်နေကြပါလေဗျာ။အဲ့တော့အဲ့ဒီမှာလိလာကြည့်လိုက်တော့အသိစိတ်တွေ့မှာပါ။အဲ့ဒီမှာတော့တော့မကောမလိလာမလိလာကြည့်ရင်တော့ဖောက်တော့မိဆက်ကလေးလောက်ဖတ်ကြည့်လိုက်ပါနော်ဖောက်တော်ရမစ္စတရီလောက်ကိုပဲဆရာကအဲ့ဒီမှာနော်ဒီဖောက်တော်ရရဲ့ဒီရှုကြီးကလေးတွေအခြေခံကလေးတွေဆရာပြောပါပါခုနကနော်ဆရာတို့အနတ္တလက္ခဏာထင်အောင်ဘယ်လိုလုပ်ရှိပါလဲအဲ့ဒါမှမဖတ်ကြည့်တော့ပိုကောင်းတာကတော့ဆရာနဲ့ဖောက်တော်ရဆရာတော်နဲ့ဒီနော်ဘုဒ္ဓဆံမဲ့ဘုရားဝါဒထိတ်တီးညီလာကံမှာဆရာတို့တင်တာတယ်တမထဝိပဿနာအောင်မြင်ပေါက်ရောက်ခြင်းအဲ့ဒီစာဒန်းဆောင်ဆရာတို့စာဥထုတ်ထားပါတယ်အင်္ဂလိပ်ရောမြန်မာလိုရောထုတ်ပြထားပါလေဗျာဆရာတို့စာရန်ကျင်းတော့အင်္ဂလိပ်လိုသင်ရတာနောက်ပြီးတော့မှဆရာတို့ကအဲ့ဒီသာသနာ့ဥစည်းဌာနကလည်းပဲအဲ့ဒီနောက်ထိတ်ကြီးညီလာခံမှတ်တမ်းစာအုပ်မှာသူတို့ကအင်္ဂလိပ်ဘာသာရောမြန်မာဘာသာရောသူတို့ထည့်ပြထားပါတယ်အဲ့တော့ဆရာလည်းအဲ့ဒါကိုစောင့်ကြည့်ရိုက်ပြရတဲ့အခါကျတော့အခုစေတော့မြန်မာပြည်တယ်မကပါဘူးနိုင်ငံသားထိတော်တော်များများပြသွားပါတယ်နော်တော်တော်များများပြသွားပြီးဖြည့်ဆောင်ပါဆရာတို့တမထဝိပဿနာရှုတယ်ဆိုဘယ်လိုရှုရလဲဆိုတော့အဲ့ဒါဖျားနည်းပဲဗျ။เนาะအဲ့ဒါလိုတိလာတဲ့အတွက်ဆရာနေတယ်ဆရာခံယူလာဆရာဆရာတို့ကဖျားလို့ပဲကြည့်တယ်။တရားလို့ပဲကြည့်။ဟာမဒီတရားရှုကြီးကငါတို့နိုင်ငံမှာတောင်ကပွေပြောက်တယ်လို့ချက်ပြပါလားဆရာခံစားနေတယ်။เนาะဘာဖြစ်လဲဒီလိုမပြနိုင်တော့ဘူးလေမပြနိုင်တော့ဘူးဇံတော်မှမတက်နိုင်ဘူးဆိုတော့နော်တမာတိကလည်းအစ်စ်မမီတဲ့ကသူတို့အသေးစိတ်ဒီပဒနာရှုဖို့ဆိုတာမရှုနိုင်ဘူးနော်အဲ့တော့မရှုနိုင်ဘူးဆိုရင်ဒါတလူကြီးနဲ့ဆိုတော့ဒါပျောက်သွားလိမ့်မယ်ပฏิပတ်တိတနာပျောက်သွားလိမ့်မယ်မဖြစ်ဘူးဒီပฏิပတ်တိတနာနော်ဒါကိုနော်ဒါကိုမပျောက်တဲ့နဲ့ဒါကိုလူတွေသိပြီးတော့အာထုံနိုင်အောင်ငါတို့လည်းတတ်နိုင်တဲ့ကလုပ်ဖို့လူတွေဆိုတော့ဆရာဦးဆောင်ပြီးတော့နော်အဲ့တော့ရန်ကုန်မှာဆရာတို့ကလည်းအပြည့်ပြည့်ဆိုင်ရာဖောက်တော်ရဗုဒ္ဓသာသနာရိတ်တာဖြစ်မြောက်ရေးကော်မတီဆိုတော့ဆရာတို့ဖွဲ့နော်ဖွဲ့ပြီးတော့မှဆရာတို့ကအဲ့ဒီအဖွဲ့ကတည်ပြီးတော့မှအခုဆရာတို့တန်ရင်ဖောက်တော်ရရိတ်တာဆိုတော့ဆရာတို့ထူထောင်ပါလေနော်ဆရာတို့ထူထောင်တာ1998နှစ်မှာအလုပ်ပြီးသွားပါလေနော်ပြီးသွားတဲ့ဓမ္မလေးဒီကဥရှင်ရဲ့လူဖြစ်တဲ့တို့ကနေစကာရဲနော်သူကစင်နာတာနဲ့ချူပြီးတော့ဝိုင်းပြီးတော့အဲ့ဒါတော့နော်ဆောက်ပေးလိုက်တာတကယ်ခံတမ်းမမ်းနဲ့ပါပဲဆက်လို့ရိတ်တာကြီးပြီးသွားထောင်ကို98ခန်းကြီးခုဆိုရင်တော့1000ခန်းခုနှစ်ပါနော်အဲ့တော့ဆက်လို့
ဒီရှင်းနဲ့ကိုးနဲ့ကာလာတော့ဝင်လာပြီပေါ့ဗျာယောဂီတွေတော်တော်များများဖြစ်လာပါပြီဘုရားတော့ယောဂီ200ဝန်းကျင်လောက်ကအမြင့်ရှိကြပါဆရာတို့ဘာတွင်ဆိုရင်200ပဲကျော်လာတော့မှာပါအဲ့တော့ဆရာတို့တင်းကြံခါကြရင်1500နော်တစ်တိုင်း1500ရောက်နေတယ်1500လို့ဆရာတို့နေရာပြည့်တယ်နေရာပြည့်တယ်နော်တကားလည်းပျော်ပျော်ပါးပါးပဲအဲ့တော့ဆရာလည်းညတိုင်းတရားဟောတယ်ဆရာတို့တွေကလည်းသူတို့ဟောတယ်နော်အဲ့တော့ဒီတရားကြီးကလည်းတော့ကောင်းကောင်းပြပြီးတယ်ဗျာအဲ့တော့လူတွေလည်းတခုတပြည့်ပြည့်တော့သိလာပါပြီအဲ့တော့ဖောက်တော့ရကြီးလာတော့ဆရာတော်တရင်တုန်းကမောင်မြိုင်ဖောက်တော့ရပါနော်မောင်မြိုင်ဖောက်တော့ရပါရံတို့နဲ့ဆိုရင်တော့ညတာစီသွားမနဲ့ဆိုရင်ရောက်ပါတယ်နော်အဲ့ဒီဖောက်တော့ရမှာတော့အားရစရာကြီးပြာနော်အဲ့ဒီနော်ဒီအချင်းတူတူလေးအချင်းမှာအမ်ပတ်တန်တူတက်သွားတယ်အာဩစရာပဲနော်ကဘာလာတိသွားတယ်ကူကဘာလာဒီလာနေတာညနော်ကဘာလာဒီလာနေအခုယောဂီဘာမဝင်ရသေးဘူးရှေ့အကျော်နေနော်ဝါဝင်ရတာဘုံကြီးပဲသူက900မိပါချင်းနေတာနော်ဆရာတော်ရဲ့တော့ဘုံကြီး900လက်ခံတဲ့မိပါဆိုတာနော်အင်းနန်ရှာတာဗျအဲ့တော့နိုင်ငံသားယောဂီတွေကလည်းအမြင်အခုလက်ရှိ150လောက်ရှိနေတယ်ဗျအဲ့တော့နှစ်ပေါက်မှာတစ်နှစ်လုံးပဲအဲ့တော့ပြန်သွားတဲ့သူကပြန်နောက်လာတဲ့သူကလာတော့150လောက်အမြင်ရှိနေတယ်အဲ့တော့ကာရဲကျူးစားအထုတ်နေကြတာဗျအထုတ်ရသူကိုယ်တိုင်အခုဆရာပြောတဲ့အတိုင်းကိုရှုနိုင်တယ်ဗျ။နော်ရှုနိုင်တဲ့အခါကျတော့ဒီနိုင်ငံသားတွေလည်းသိအားရပါဘူး။ဒါကြောင့်နော်ဆရာတို့ဒီပြတ်စွာဘုရားရဲ့ပฏิပတ်တိသာသနာတော်နော်အခုဆရာတို့ဘိဓမ္မာသင်္ကန်းလုပ်နေတာပရိယတိသာသနာတော်နော်အဲဒီသာသနာတော်ဆရာတို့ကတော့ဆရာတို့စွန့်နိုင်တယ်လို့ပေါ့ဗျာ။ကြိုးစားပြီးတော့ဆရာတို့သာသနာပြုနေကြပါတယ်။ဒီဆရာတို့အဲဒီပေါ့ပြောရဒီခေါကဖွဲ့ဝင်လူကြီးတွေကမရှိကြပါနဲ့။နော်ကိုရှင်မင်းကတရားဥပဒေပါ။ဘုန်းကအချညာပေးနေတဲ့ကိုအောင်မြင်ရတော့သူတွင်းရင်မှုပါ။အဲ့တော့ဥဖြစ်တယ်ကလည်းဒီမှာနော်သူတို့ကလည်းတရားဥပဒေပါ။ပြီးတော့ဥပါရေးတရားဥပဒေလည်းရှိပါတယ်။အဲ့တော့ဆရာတို့နဲ့တွဲပြီးတော့နော်သာသနာပြုပြပါလို့ဆရာတို့ကတိုက်တွန်းပါတယ်။အဲ့တော့ဆရာတို့ကဒီကြိတ်တာမှမဟုတ်ဘူးဆိုကွာကြိုက်တဲ့ကြိတ်တာပါ။ကျန်တဲ့ကြိတ်တာလည်းကွာနော်ဆက်ပြီးတော့ထောက်ပါပါဒီမှာလည်းတွဲတော့ဒုက္ခလာပြီးတော့လည်းတရားအထုတ်ကြပါလို့ဆရာတို့ပြောဆိုတတ်တော့ဒါဖိတ်ဖို့ပါတယ်အမြင်ဖိတ်တော့ပါတယ်ချိန်တဲ့ချိန်လာပြီးတော့အထုတ်နိုင်ပါတယ်နော်ခါလေးစိတ်ချမ်းသာလေးနဲ့အစင်ကြီးအောင်ကဲလို့ဆိုတော့ဒီနေ့တော့ဆရာတို့စောစောပဲရလိုက်ပါတယ်ဟုတ်ပြီလိုက်ကြရအောင်Imaya Dhammayu Dhammapatipatiya Buddhamayu Semi Imaya Dhammayu Dhammapatipatiya Dhammayu Semi Imaya Dhammayu Dhammapatipatiya